နှောင်းရီငငယ်တုန်းကလူကြီးမိဘတွေကဈေးဆိုင်မှာဈေးတွားဝယ်ခိုင်းရင်ပဲဖြစ်ဖြစ်အိမ်မှာမာလိုက်တဲ့ပစ္စည်းကိုဈေးဆိုင်လဲရောက်လဲရောက်တော့ဘာမှမမ်းမသိဘာဝယ်လို့ဝယ်ရမှန်းမသိမေဝါတဲ့အဖြစ်အပျက်မျိုးကိုကျွန်တော်တို့ရဲ့ငယ်ဘဝတွေမှာလူတိုင်းဒီပါကြုံမှုကြရတယ်ပေါ့နော်ဒီလိုကနေတစ်ဆင့်အသက်တွေကြီးလာတဲ့ဆယ်ကျော်အသက်ကျွန်တော်တို့အသက်20ကျော်အရွယ်ရောက်လာတဲ့အချိန်မှာလဲအာငါခုနကပြောမဲ့စကားကိုမေ့သွားတယ်ဘာပြောမလို့လဲမသိဘူးအာငါခဏနေကဘာလုံးမှုလည်းမသိဘူးဆိုပြီးတော့ခဏခဏမေ့ကြရတယ်ပေါ့နော်ဒီလိုမျိုးမေ့နေတာကယောဂတစ်ခုလားဘယ်လိုမျိုးအခြေအနေဆိုလို့ရှိရင်သတိထားတဲ့လေဘာကြောင့်မေ့နေတာလဲစတဲ့အကြောင်းအရာတွေကိုဒီဗီဒီယိုထဲမှာကျွန်တော်မိတ်ဆွေတို့အတွက်ကျွန်တော်လေ့လာထားမိသမျှပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့မိတ်ဆွေတို့အားလုံးအတွက်ကျွန်တော်စမ်းအောင်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတိုင်းမှာက time stamp လေးတွေ chapter တစ်ခုချင်းစီခွဲပေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်မိတ်ဆွေတို့အနေနဲ့ပို့ပြီးတော့စိတ်ဝင်စားတဲ့အချက်လေးတွေကိုလွယ်လင်းတကူရွေးချယ်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ကဲအဲ့တော့ပထမအဆုံးချက်အနေနဲ့ကျွန်တော်တို့ခဏခဏဘာကြောင့်မေ့တာလဲပေါ့ဒီအကြောင်းအရာလေးကနေစလာရအောင်ပါအရင်ဆုံးအနေနဲ့ကျွန်တော်တို့ငယ်ဘဝကဘာကြောင့်ခဏခဏမေ့ရလဲပေါ့နော်လူကြီးတွေကတခုခုဝယ်ခိုင်းလိုက်ပြီဆိုရင်ဆံရောက်တာနဲ့ဘာမှမသိတော့ဘူးပေါ့နော်ဘာဝယ်ခိုင်းလိုက်တာလဲဒါကြောင့်မို့လို့ပဲအိမ်ပြန်လာပြီးပဲမေ့ရတာပဲဖြစ်ဖြစ်တွေ့လဲပစ္စည်းတွေကိုကျွန်တော်တို့မှားဝယ်လာတာပဲဖြစ်ဖြစ်ကြုံမှုကြရတယ်ပေါ့နော်ဒီချက်ကပိတ်ဖက်ပညာရှင်တွေရဲ့လေးလာမှုတွေနဲ့စစ်တမ်းတွေရဆိုလို့ရှိရင်ငယ်ရွယ်တဲ့အချိန်မှာကျွန်တော်တို့အုံနောက်ထဲမှာရှိနေတဲ့ working memory system တွေကတည်တည်ချက်ချက်အလုံးမလုံးနိုင်သေးဘူးလွယ်လေးတကူပြောရမယ်ဆိုလို့ရှိရင်တော့3ခု4ခုပြောရဲဆိုလို့ရှိရင်တိတ်ချမမှတ်သားနိုင်သေးတာပေါ့နော်ကျွန်တော်တို့အုံနောက်ရဲ့စွမ်းဆောင်ရည်တွေမပြည့်မီသေးတာလို့ပြောလို့ရပါတယ်အဲဒီတော့ကျွန်တော်တို့ကရှင်းရှင်းပြောရမယ်ဆိုလို့ရှိရင်လူကြီးတယောက်ယောက်ကကိုယ့်ကိုအမိန်ပေးလိုက်တာပဲဖြစ်ဖြစ်ခိုင်းလိုက်တဲ့အရာတခုကိုအဲ့ဒီ information အချက်လက်ပေါ်မှာကျွန်တော်တို့ကတခဏပဲမှတ်သားသွားနိုင်တာပေါ့နော်ကလေးတွေရဲ့အုံနောက်ထဲမှာကဒါကြောင့်မို့လို့ပဲသူတို့ရဲ့မှတ်မိနိုင်စွမ်းတွေကအားနည်းသေးတယ်ပြီးတော့သူတို့မှာရှိနေတဲ့ attraction ဖြစ်စေမယ့်အရာတခုပေါ့နော်ဥပမာအနေနဲ့အမေအေးကမိချင်မာလိုက်တာကျွန်တော်တို့ဆိုင်လေးရောက်လေးရောက်သွားတော့ကလေးတွေမျက်စိကျစေမယ် focus ဖြစ်သွားတဲ့မုတ်တစ်ခုခုအယုတ်တစ်ခုကိုမြင်လိုက်တဲ့အချိန်မှာစိတ်လှုပ်ရှားသွားပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားတဲ့အချိန်ဒီမှာပဲမိဘမာလိုက်တဲ့ပစ္စည်းကို तू ကမေ့သွားတာမဟုတ်ဘဲနဲ့မမှတ်မိတော့တာဆိုပြီးတော့သိပ္ပံပညာရှင်တွေကပြောဆိုသုံးနှုန်းထားပါတယ်ဗျဒီဗီဒီယိုထဲမှာကျွန်တော်မိတ်ဆွေတို့အဓိကအနေနဲ့သိထားရမှာကမေ့သွားတာနဲ့မမှတ်မိတာနဲ့ကကွာတယ်ဆိုပြီးတော့လေကျွန်တော်လေ့လာမိတယ်ပေါ့နော်အဲ့တော့အသက်ငယ်ရွယ်ကလေးငယ်လေးတွေမှာကကျွန်တော်ရှိမှပြောလို့ပဲသူတို့ရဲ့အုံနောက်ထဲမှာရှိနေတဲ့ working memory system တွေကအပြည့်အဝအလုံးမလုံးနိုင်သေးတာဖြစ်တဲ့အတွက်မေ့သွားတာမဟုတ်ဘဲနဲ့မမှတ်မိသွားတဲ့အချိန်မှာသူတို့စိတ်အာရုံဝင်စားတဲ့တခြားသောအရာတခုကိုဖျက်ခနဲဝင်စားလိုက်တာနဲ့သူတို့ကိုပြောလိုက်တယ်မှားချလိုက်တဲ့အရာတခုကိုမမှတ်မိနိုင်တော့တဲ့အထီးဖြစ်သွားပြီးတော့ override ဖြစ်သွားတယ်ဆိုပြီးတော့လေစစ်တမ်းတွေရာသိရှိရတာလည်းဖြစ်ပါတယ်ဗျအဲ့တော့ဒီအချိန်တွေကကလေးငယ်တွေအားလုံးတိုင်းမှာ normal ဖြစ်စဉ်လည်းဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ဆက်ကျော်ဆက်အရွယ်လူငယ်လူရွယ်တွေနဲ့လူကြီးပိုင်းတွေမှာဆိုလို့ရှိရင်ကြတော့အုံနောက်မှာရှိနေတဲ့ working memory system တွေကတပတ်လေအလုံးလုံးနိုင်သွားပြီတိတိကျကျ training ပြည့်ဝသွားတဲ့အချိန်တွေတခုမှာသူတို့ကဘယ်ဟာလို့တိတိကျကျတိကျမှတ်သားထားရမယ်ဥပမာအနေနဲ့ကျွန်တော်တို့က shopping mall သွားမယ်ငါခပတ်တစ်ခုဝယ်မယ်ဆိုလို့ရှိရင်လေဒီခပတ်ကိုဝယ်မယ် memory တခုကိုတိတိကျမှတ်မိနိုင်စွမ်းဖြစ်သွားတယ်ပေါ့နော်အဓိကအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့9နှစ်အရွယ်ကလေးတယောက်ရဲ့မှတ်သားနိုင်စွမ်းနဲ့ကျွန်တော်အသက်20 16နှစ် 18 နှစ်အရွယ်လူငယ်လူရွယ်တယောက်ရဲ့မှတ်သားနိုင်စွမ်းတို့ဟာမတူတော့တဲ့အတွက်ကြောင့်မို့လို့အချိန်တွေကြာချပြီးတော့မှတ်မိနိုင်စွမ်းတွေပိုကောင်းလာတယ်ဆိုပြီးတော့လေလေ့လာရပါတယ်ဗျကျွန်တော်တက်ရွယ်ကြီးရင်လာပြီကျွန်တော်ဆက်ကြောတက်တည်ဖြစ်လာပြီ20အရွယ်30အရွယ်တွေမှာဟာငါခုနပြောမဲ့ကိစ္စကိုအခုပဲမေ့သွားတယ်ပါဆက်ဖြားလေးမှလည်းမေ့သွားတာပေါ့နော်ဒီလိုကိစ္စတွေကိုလည်းကျွန်တော်တို့တွေနေစင်နဲ့အမျှကြုံတွေ့နေရပါတယ်ဒါကဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင်ကျွန်တော်အသက်အရွယ်ကြီးနေတဲ့သူတွေရှိမှဆိုလို့ရှိရင်ရှိမှပြောခဲ့တဲ့ memory training system တွေကကောင်းမွန်လာပြီသို့ပေမဲ့လည်းတခါတရံမှာကျွန်တော်တို့တွေကအလုပ်တွေနေတူဝါလုပ်နေရတယ်တခြားသော family case တွေပြီးတော့ stress anxiety ဆိုတဲ့စိုးရိမ်ဒုက္ခတွေကမျိုးစုံကြိုးခေါအောင်ရှိနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ရဲ့စိတ်ထဲမှာဒီလိုမျိုးစိတ်ပူပန်ခြင်းတွေ stress တွေအဓိကပြလာတဲ့အချိန်တွေမှာအုံနောက်ကနေပြီးတော့အရေးမကြီးတော့တဲ့အချက်တွေဥပမာအနေနဲ့အခုပြောအခုမေ့သွားတယ်ပေါ့နော်ဒီလိုအချိန်တွေလေးပေါ့အဲ့ဒါကိုအုံနောက်ရဲ့လှုပ်ဆောင်ချက်တွေက filter တစ်ခုအနေနဲ့သူကစစ်ထုတ်လိုက်တာဖြစ်ပြီးတော့အရေးကြီးတဲ့အဓိကအချက်တွေကိုပဲမှတ်မိစေချင်တော့တယ်ပေါ့နော်ဒီမှာအရေးကြီးတဲ့အဓိကအချက်တွေဆိုတာနေ့စဉ်လှုပ်ဆောင်ရမယ့်ကိစ္စတွေအလုပ်ဆိုလေလုပ်ငန်းဝင်မှာငါဘာရေးကြီးနေလဲဒါကြောင့်မို့လို့အခု border တွေနဲ့ပြောနေတဲ့လက်တန်းစကားတွေကိုမေ့သွားတာမျိုးဥပမာအနေနဲ့
လန်းသွားရင်တော့ငါကော်ဖီလေးတောက်သွားမယ်ဒါပေမဲ့လမ်းကိုသွားလိုက်တယ်လမ်းတစ်လျှောက်လုံးမှာအလုတ်ကိစ္စပဲတွေးသွားတဲ့အတွက်ကြောင့်မို့လို့ကော်ဖီတောက်ရမယ်အချိန်လေးတည်းကိုမေ့သွားတာမျိုးပေါ့နော်ဒီလိုအချိန်လေးတွေနဲ့ကြုံတွေ့ရတာလည်းဖြစ်တယ်ဆိုပြီးတော့သိရပါတယ်ဗျနောက်တစ်ချက်အနေနဲ့ကတော့အရေးကြီးပါတယ်ဗျလူတယောက်မှာတနေ့တာအချိန်ကတစ်ဆယ်ရာခိုင်နှုန်းကနေပြီးတော့15ရာခိုင်နှ
ကျွန်တော်တို့အဲ့ချိန်လုံလုံလောက်လောက်မရဘူးအေးမွားတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကိုမေ့သွားတာမျိုးရှိနိုင်ပါတယ်ဒါကတော့အရေးကြီးပါတယ်ဗောနော်နောက်တစ်ခုကတော့ကျန်းမာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့ခန္ဓာကိုယ်မှာအဓိကလိုအပ်တဲ့ဗီတာမင် B12 တို့အိုင်ယွန်ဓာတ်တွေ Omega 3အစတဲ့အရာတွေလုံလုံလောက်လောက်ခန္ဓာကိုယ်တွေကိုကျွန်တော်တို့ကမဖြည့်တင်းပေးနိုင်တဲ့အချိန်တွေမှာကျွန်တော်တို့ရဲ့အုံနောက်ထဲမှာရှိနေတဲ့ Signal Transmission တွေကပြတ်တောက်မှုတွေဖြစ်လာနိုင်ပါတယ်ဒါကြောင့်မို့လို့လူကြီးတွေကပြောကြတာပေါ့မင်းညံကောင်းဖို့ငယ်စဉ်ကတည်းကငါးတွေစားပေးဖို့လိုတယ်ပေါ့နော်အဲ့တော့ငါးမကြိုက်တဲ့လူတွေဆိုလဲငါးစားဖို့အတွက်လိုအပ်တယ်ပေါ့ဗျာဒါမဲ့လည်းမိတ်ဆွေတို့ကပြောနေတာပါကျွန်တော်ကိုယ်တိုင်ကလေငါ့ကိုတော့တိတ်ကြိုက်တဲ့ထဲမပါဘူးပေါ့နော်အဲ့တော့အခုလိုမျိုးခန္ဓာကိုယ်တွေကိုဖြည့်ဆည်းရမယ့်ဗီတာမင်ဓာတ်တွေချို့တဲ့တာပဲဖြစ်ဖြစ်အေးမိုးရတာပဲဖြစ်ဖြစ်အလောက်ခွင်မှာဖိစီးပင်ပန်းနေတာပဲဖြစ်ဖြစ်ဒီအချက်တွေကြောင့်မို့လို့ကျွန်တော်တို့တက်လက်ပိုင်းအရွယ်တွေမှာခဏခဏမေ့တတ်ကြတာပေါ့နော်ဒီလိုမျိုးမေ့တတ်တယ်ဆိုတာကဆရာဝန်ကြီးရဲ့လေးလာစမ်းစစ်ချက်တွေအရ normal ပဲပုံမှန်ပဲသူတို့ရဲ့စစ်တမ်းတွေဟာသိရှိရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘလို့မေ့လို့ရှိရင်စိုးရိမ်စရာကောင်းပါလေယောဂတစ်ခုအနေနဲ့သတ်မှတ်လို့ရမှာလေပေါ့နော်ကျွန်တော်တို့ရဲ့အာလုံးသိကြတဲ့အန်ဇိုင်းမာတို့ဉာဏ်ပြောက်သွားတဲ့ယောဂရီရဲ့အဆင့်ကိုဘယ်လိုအခြေအနေမှာဆိုလို့ရှိရင်ကျွန်တော်တို့သတိထားရမလဲပေါ့အဲ့တော့ကျွန်တော်တို့ရဲ့နေ့တစ်နေ့တာမှာကိုတိပိသအကြောင်းအရာကိုခဏခဏမေ့သွားတာပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နာမည်ဟိုတော်မှကျွန်တော်တို့တစ်ခါတလေမေ့သွားတာပေါ့ငါ့နာမည်ကဘသူလဲပေါ့တချို့တွေဆိုရှိတယ်ပေါ့နော်အဲ့ခါကြာလို့ရှိရင်မိသားစုဝင်တွေကိုပြန်မေးတာမျိုးဒါမှမဟုတ်ကို့မိသားစုဝင်တွေကတယောက်ယောက်ကိုအတူကဘသူလဲဆိုပြီးတော့အုံနောက်ထဲမှာ memory တွေပျက်စီးသွားပြီးတော့မမှတ်မိနိုင်တော့တဲ့အခြေအနေတွေအထိရောက်သွားတာမျိုးပြီးတော့ကျွန်တော်တို့အပြင်သွားပြီးတော့အိမ်ပြန်လာတဲ့အချိန်မှာဒီလန်းကငါအိမ်ရှိတဲ့လန်းလားဒီလန်းကငါမသိပါလားဆိုတဲ့အခြေအနေတွေအထိစိုးစိုးရွားရွားရောက်ရှိသွားတဲ့မမှတ်မိနိုင်တော့တဲ့အခြေအနေအန်ဇိုင်းမားနဲ့ဉာဏ်ပျောက်ဆုံးခြင်းယောဂါကိုခံစားရတော့မဲ့လက္ခဏာတွေပြနေတာလည်းဖြစ်ပါတယ်အဲ့တော့ဒီလက္ခဏာတွေကဘလို့လူတွေမှာအဖြစ်များလဲဘာကြောင့်ဖြစ်လာတာလဲဆိုလို့ရှိရင်ငယ်ငယ်စဉ်အချိန်မှာအယက်တေသာတောက်စားမှုများပြတဲ့လူတွေစိတ်လိတ်တောက်တာများတဲ့လူတွေရှိမှဆိုလို့ရှိရင်အယက်နဲ့စိတ်လိတ်တွေမှာပါဝင်တဲ့ဓာတုပေတာပစ္စည်းတွေကြောင့်မို့လို့အသက်ရွယ်ကြီးရင်လာတဲ့ကျွန်တော်တို့50ရွယ်60 80ဝန်းကျင်တက်တန်းလောက်အယောက်မှာဒီယောဂလက္ခဏာတွေနဲ့အတူမှတ်ဉာဏ်ပျောက်ဆုံးခြင်းတွေကိုခံစားရနိုင်တယ်ဆိုပြီးတော့သိရှိရသလိုကျွန်တော်ရဲ့ငယ်စဉ်အချိန်မှာ depression တွေအများကြီးရှိခဲ့တဲ့ stress တွေအများကြီးပြီးခဲ့တဲ့လူတွေဆိုလို့ရှိရင်အခုလိုမျိုးယောဂလက္ခဏာတွေကိုခံစားနိုင်ခြင်းမြင့်မားတယ်ဆိုပြီးတော့လည်းသိရှိရပါတယ်ဗျအဓိကအနေနဲ့အချက်က brain inactive ဖြစ်နေတဲ့လူတွေပေါ့နော်ဥပမာအနေနဲ့ကျွန်တော်အုံနောက်ကိုမတုံးတဲ့လူတွေပေါ့အုံနောက်အလုံးမလုံးတော့တဲ့အခါမှာ memory တွေက connection မမီတော့ဘဲနဲ့အုံနောက်ထဲကကျွန်တော်တို့စက်ပစ္စည်းတွေတောင်မှမတုံးတော့ဘဲထားလို့ရှိရင်ပြတ်သွားတာမျိုးရှိရမလားအဲ့လိုမျိုးပဲအုံနောက်ရဲ့ memory system ဟာဆိုလို့ရှိရင်လည်းအလုံးမလုံးတော့တဲ့အတွက်ကြောင့်မို့လို့ချို့ယွင်းသွားတာမျိုးဒီလိုခြေနေတွေမှာ Alzheimer တို့ဖြစ်နိုင်နေဆိုပြီးတော့လည်းသိရသလိုမိသားစုတစ်စုအတွင်းမှာ Alzheimer ဖြစ်ပူးတဲ့မိသားစုကဆင်းသက်လာတူဆိုလို့ရှိရင်လေဒီယောဂါကိုခံစားနိုင်ရကြမြင့်မားတယ်ဆိုပြီးတော့လည်းသိရှိရပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီလိုမျိုးခဏခဏမိတယ်ခဏခဏမမှတ်မိတဲ့အခြေအနေကနေပြီးတော့ Alzheimer ဆိုတဲ့ယောဂါကြီးတွေအထိမကူးပြောင်းသွားအောင်ကျွန်တော်တို့ဘယ်လိုခခွယ်လို့ရလဲဒီမှာဆိုလို့ရှိရင်ရှင်းအောင်ပြောခဲ့လို့ပဲကျွန်တော်တို့အုံနောက်ကိုခဏခဏသုံးပေးဖို့လည်းလိုအပ်တယ်အဓိကအနေနဲ့အုံနောက်ကိုအလုပ်ပေးထားပါဗောနော်အုံနောက်ကနေပြီးတော့အစင်မြဲမပြတ် active ဖြစ်နေတော့မှလည်းကျွန်တော်တို့ရဲ့ memory system တွေက connection မိပြီးတော့အလုပ်လုပ်နိုင်မှလည်းဖြစ်လို့ကျွန်တော်တို့စဉ်းစားတွေးတောသမျှတွေကိုပြန်လည်မှတ်မိနေနိုင်မှလည်းဖြစ်ပါတယ်ပြီးတော့လူတစ်ယောက်ကတစ်နေ့မှာအချိန်6နာရီကနေပြီးတော့7နာရီအထိပေးဖို့လည်းအဓိကလိုအပ်ပါတယ်အဲ့ချိန်ပေးတယ်ဆိုတာကကျွန်တော်တို့ရဲ့အုံနောက်ကိုဆေးလိုက်တာနဲ့တူတူပဲဆိုပြီးတော့ဆရာဝန်တွေကပြောပြထားတာလေဖြစ်လို့အဲ့တဲ့အချိန်မှာမှအုံနောက်ကနေပြီးတော့အထဲမှာရှိနေတဲ့ memory cleaning system တွေကို run ပေးတာဖြစ်ပြီးတော့ reflect ဖြစ်နေမှလည်းဖြစ်တယ်ပေါ့နော်
ပြီးတော့ကျွန်တော်တို့အနေနဲ့ကျန်းမာရေးအရာပေါ့နော်ကျွန်တော် Omega 3ရှိတဲ့အစာအစာတွေကိုမကြာခဏစားပေးဖို့လည်းလိုအပ်ပါတယ် Omega 3ဆိုတော့ကျွန်တော်ငါးတွေစားပေးရင်လည်းရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့တွေအားလုံးအတွက်လိုအပ်တာက exercise ပါကျွန်တော်တို့အလုံများတဲ့အချိန်တွေမှာပဲဖြစ်ဖြစ်လုပ်ငန်းခွင်တွေမှာလုပ်နေရတာပဲဖြစ်ဖြစ်ပေါ့နော်တစ်နေ့ကိုကျွန်တော်တစ်နာရီလောက်ဖြစ်ဖြစ်ကျန်းမာရေးအတွက် exercise လုပ်ပေးမယ်ဆိုလို့ရှိရင်ခန္ဓာကိုယ်မှာသွေးလည်ပတ်မှုအားတွေကောင်းလာနိုင်မှာဖြစ်ပြီးတော့ memory power ကလည်းတိုးတက်လာမှာဖြစ်တယ်ဆိုပြီးတော့ဆရာဝန်တွေကပြောပြထားပါတယ်ဗျ။ clean ငယ်တွေမှာဆိုလို့ရှိရင်အုံနောက်ကိုအလုပ်ပေးစီမဲ့ကစားနည်းလေးတွေကစားခိုင်းတာမျိုးစကားဝက်လေးတွေကိုဖောက်ခိုင်းတာမျိုးပေါ့နော်ကျွန်တော်ဗဟေတိညံစမ်းလေးတွေမေးပေးတာမျိုးလေးတွေကိုလည်းလုပ်ပေးလို့ရှိရင်သူတို့အတွက်ကောင်းမွန်တယ်ဆိုပြီးတော့လည်းသိရပါတယ်ဗျ။အဲ့တော့ခဏခဏမေးနေတဲ့အထဲမှာသတိထားတဲ့လူတွေကတော့အရက်သေးစားများများတောက်သုံးတာစိတ်လေးများများတောက်နေတဲ့လူတွေအဲ့ချိန်မမှန်တဲ့လူတွေနဲ့အလောက်ခွင်မှာ stress တွေပြီးနေတဲ့လူတွေဆိုလို့ရှိရင်သူတို့ရဲ့40ကျော်50 60နီးပါးအသက်ဝန်းကျင်မှာရှေ့မှာပြောခဲ့တဲ့အန်ဇိုင်းမားလိုမျိုးအတိတ်မိတဲ့ယောဂါတွေကိုခံစားရနိုင်နေဆိုတာကိုအထူးသတိပြုဖို့လည်းလိုအပ်ပါတယ်ဗျ။အဲ့တော့အနှစ်ချုပ်နေရဆိုလို့ရှိရင်တော့ကျွန်တော်တို့လူငယ်တွေတက်လက်ပိုင်းတွေခဏခဏမိနေတဲ့ဆိုတဲ့အကြောင်းအရာတွေကအခုခေတ်မှာဖုန်းတွေဆိုရှယ်မီဒီယာတွေစိတ်ရဲ့အာရုံတွေကိုလွင့်ပြယ်စေနိုင်မယ်။တစုံတစ်ခုကနေတစုံတစ်ခုကိုချက်ချင်း focus လုပ်သွားစေနိုင်မယ့်အရာတွေအတော်များလာတယ်။ဒါကြောင့်မို့လို့ပဲကျွန်တော်တို့တွေကတွေးမိလိုက်တဲ့အရာပဲဖြစ်ဖြစ်ပြောချင်တဲ့စကားပဲဖြစ်ဖြစ်ကျွန်တော်တို့အဓိကအနေနဲ့ဟာငါခုနကတော့ဖုန်းကိုရေမချိုးခင်ကဘယ်နှမှာထားခဲ့တယ်လဲဆိုတဲ့အခြေအနေတွေကဆက်တတိလက်လွတ်လေးဖြစ်သွားတယ်ပေါ့နော်ဒါကမေ့တာမဟုတ်ပါဘူးကျွန်တော်တို့ရဲ့အုံနောက် memory system တွေမှာမမှတ်မိနိုင်တော့တာလေဖြစ်တယ်ဆိုတာကိုဆရာဝန်တွေကတရားထောက်ပြပြောဆိုထားပါတယ်ဗျအဲ့တော့ကျွန်တော်တို့နေတရူဝါကိစ္စတွေဆောင်ရနေတဲ့အချိန်မှာငယ်စင်တောင်ကြီးကလေးဘွားကနေပြီးတော့အခုတက်လက်ပိုင်းအရွယ်အထိကိုခဏခဏမေ့နေတယ်ဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာထားမိသမျှကျွန်တော်မိတ်ဆွေတို့ကိုပြန်ပြီးတော့ sharing လုပ်ပေးခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကောခဏခဏမေ့တတ်လားကျွန်တော်အခုပြောသွားတဲ့အချက်တွေထဲမှာဘယ်ချက်တွေနဲ့ကိုက်ညီတဲ့လူစားမျိုးဖြစ်နေမလဲမိတ်ဆွေတို့ရဲ့အတွေ့အကြုံတွေအထင်မြင်တွေကိုလည်း comment လေးမှာမှတ်ချက်ပြုရေးပေးသွားကြပါဦးခင်ဗျမိတ်ဆွေတို့လည်းကျွန်တော်စောင့်အောင်ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့မိတ်ဆွေတို့ကဘူးစရာရရှိမဲ့အကြောင်းအရာတွေကိုပဲအမြဲအစင်မပြတ်တင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ support ပေးနိုင်ပါတယ်နောက်ထပ် video တွေကိုလည်းထပ်မံစောင့်ကြည့်ပေးဖို့အတွက်ကျွန်တော်တောင်းဆိုလိုက်ပါတယ်ခင်ဗျအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်အားလုံးပဲ see you ပါဗျ